စကိုင်းတိုင်းဒေသကြီးကလေးခရိုင်မင်းကြီးမြို့နယ်မှာနိုင်ငံတော်အကြီးအကျယ်ပြည်ဆင်မှုပုံမှန်တွေနဲ့တရားစွဲဆိုခံထားရတဲ့သူ18ယောက်ကိုအောက်တိုဘာလ26ရက်နေ့မှာရဲစခန်းမှာပဲယမန်ထွက်ယူခဲ့ပြီးနိုဘာလ9ရက်နေ့ကိုရုံးချင်းထပ်မံချင်းဆိုခဲ့တယ်လို့မင်းကြီးမြို့မှာရဲတပ်ဖွဲ့စခန်းနေထိုင်ခေါင်းဆောင်ဒူရဲအုပ်မြင့်အောင်ကပြောဆိုပါတယ်မင်းကြီးမြို့ရဲ့အတွင်းရွက်ောက်ဘွဲကာလမှာဘာသာရေးလူမျိုးရေးအမုန်းတရားတွေပြန်ပွားစီနိုင်တဲ့အတုံးအလုံးတွေကိုအတန်ချက်ဆက်စပီကာတွေနဲ့ဖွင့်လှစ်တယ်လို့လူကိုယ်တိုင်ရွာသွင်းလှည့်လည်အော်ဟစ်တာတွေရှိတယ်ဆိုပြီးလူ18ယောက်ကိုတရားစွဲဆိုထားတာဖြစ်ပါတယ်အမှုနဲ့ပတ်သက်လို့တရားလူပြတပ်တွေကိုခေါ်ယူတာတော့မရှိသေးပါဘူးမင်းကြီးမြို့နယ်ကရွေးကောက်ပွဲမှာပြိုင်ဆိုင်မှုပြင်းထန်လေးရှိတဲ့ဒေသတစ်ခုဖြစ်ပြီးလာမယ့်ရွေးကောက်ပွဲအတွက်လည်းအပြိုင်အဆိုင်စီယုံလှုံ့ဆော်တာတွေရှိပါတယ်လက်ရှိမှာတော့ပြီးခဲ့တဲ့2015ထွေထွေရွေးကောက်ပွဲမှာမင်းကြီးမြို့နယ်အနေနဲ့ပြည်ထောင်ကြခိုင်နဲ့ဖွံ့ဖြိုးရေးပါတီကပြည်သူ့လွှတ်တော်နဲ့တိုင်းဒေသကြီးနှစ်တို့ကိုရရှိထားပြီးအမျိုးသားလွှတ်တော်နဲ့တိုင်းဒေသကြီးတစ်နေရာတွေကိုတော့ NLD ပါတီကအနိုင်ရရှိခဲ့ပါတယ်ခင်ဗျာ